เมื่อสุดเด็กชายอาโนมิลาบาจนอดีนี้รอโกเก้เปลี่ยนสบายภาษาญี่ปุ่นเนี่ยเปลี่ยนชิ้นคู่เนี่ยจนอภิสเปชิมาเลยจนอรู้คู่เข้มาดูไรฟงตรงเนี่ยเด็กชายโกเก้เปลี่ยนสตูดิโอจะชูซอฟต์แวร์อะไรเนี่ยภาษาปีบีมาวิยาลาพิบาตัวต้องยาลาพิบาร์ไอ้ด้วยจนอรู้ภาษากงเซียมารูเป็นไอ้บ่เนาะอีภาษาญี่ปุ่นเนี่ยโกเก้เนี่ยโกเก้อเปนิยันรู้ว่ากันเนี่ยจนอภาษาชาเรนีจนอภิบาลมาพิบาร์เลยไอ้ส่วนจันทร์รู้เลือดตู้เที่ยวได้ชัดว่าจีอ๋อจอดีสวยเย่ลิงกูจันทร์เย่วิดีโอไฟล์ออกมาจันทร์เล่นเล่นชาบิดาบาร์เลยไอ้เที่ยนี่เป็นแต่ยังไม่เป็นต้องลงยาบาร์เลยจันทร์ว่าดีสวยกูดีแอปพลิเคชันกูมาเลเซียลูกแกอาพี่บอกเนาะเลเซียนั่งไงมาต้องลงไม่ยาบุสมาดีสวยอ่ะไม่ยังนั่งไงมาต้องลงไม่ยาบุสมาพี่ท้าบาร์เลยกูรอยาบาร์ไปไอ้รอดีแอปพลิเคชันอ่ะสาวีapplication ဖြစ်ပါတယ် survey တွေဖြည့်ပြီးမှစစ်တမ်းတွေဖြည့်ပြီးမှပတ်စံယူရတဲ့ဟာဖြစ်ပါတယ်အဲ့တော့ rating က 4.3 ရထားရဆိုတော့တော်တော်လေးကောင်းတယ်လို့ဆိုနိုင်တာပေါ့နော်ကျွန်တော်ဒီ review တွေပေါ့နော် feedback တွေကြည့်တဲ့ခါမှာလည်းတော်တော်လေးကောင်းတာတွေ့ရပါတယ်အခုလုံးက4 star ပေါ့နော် 4 star ချို့ဆို 5 star တော်တော်လေးကို recommendation ကောင်းတာပေါ့နော်တော်တော်လေးကို feedback ကကောင်းကောင်းပေးထားတယ်တော်တော်လေးကိုကောင်းတယ်လို့ပြောလို့ရတာတခုဖြစ်ပါတယ်တော်လေးကိုကောင်းတာပေါ့နော်ပြောမယ်ဆိုရင်ကောင်းတယ်လို့ပြောလို့ရကျွန်တော်ကျတော့3 star ပဲပေးထားတယ်3 star ပဲပေးထားတယ်ကျွန်တော်5 star ပေးမလို့ပဲရတော့ကျွန်တော်စာဝေးတွေနေတိုင်းမပို့တော့မပေးရစာဝေးတွေနေတိုင်းမပို့လို့အဲ့ဆိုရင်အခုကျွန်တော်တို့စာဝေးတွေဝင်တော့ကြည့်အောင်ကျွန်တော်ဒီစာဝေးကအမြဲတမ်း match ဖြစ်ပါတယ်ဖြေတိုင်းရပါတယ်တို့လိုချင်တဲ့ပုံစံနဲ့အနည်းဆုံးဖြေနိုင်ကျွန်တော်တို့ပတ်စံပို့ရပါတယ်ဒါပေမဲ့တော်များများကဖြေတိုင်းမရပါတော့ match မဖြစ်ဘူးဆိုတော့ပတ်စံမပေးပါဘူး။ဒါမှမဟုတ်ဒီကကြတော့အမြဲတမ်းဖြေတိုင်းပတ်စံရပါတယ်။ခုချိန်မှာတော့စာဝေးမရှိသေးဘူးပေါ့နော်။အဲ့မှာ no survey at this time ပေါ့နော်။တကယ်လို့ရှိရင်အဲ့မှာအပြောင်းလဲနဲ့ပေါ်နေပါတယ်။အဲ့ချိန်တိုင်းအဲ့မှာနေပြီးတော့ဖြေုံပဲပေါ့နော်။ပြီးတော့ဒီကျွန်တော်ဒီ online မှာ share with your friend ပေါ့နော်။တကယ်ချင်းတွေကို share လုပ်ပေးလို့ရတယ်။တကယ်ချင်းတွေကို invite လုပ်ရတယ်။အဲ့မှာ share now ပေါ့နော်။ကျွန်တော်အဲ့မှာတကယ်ချင်းတွေကို share now ဒီ share now မှာနေပြီးတော့တကယ်ချင်းတွေကိုအဲ့လိုလို့တို့ရအောင်အမကျွန်တော် messenger တို့ဟို whatsapp တို့အမအများကြီးရှိတယ်ပေါ့နော်အတကယ်ချင်းတွေကိုအဲ့ထက်နေပြီးတော့ invite လုပ်ရခါမှာကျွန်တော်တို့ဟိုပုံမှန် server တွေပို့ရတာပေါ့ပုံမှန်ပတ်စံရနိုင်မှာပေါ့ကွာအဲ့လိုတို့ကတကယ်ချင်းတွေကိုအဲ့လို share တာပုံမှန်လိုချင်တာပေါ့ဟိုကျွန်တော်အခုချိန်မှာကျွန်တော်ကလေ့ကျပဲရှိရဲ့အဲ့တော့ကျွန်တော်တို့ဒီဥစားကကျွန်တော်မလိုချင်ဘူးဆိုရင်ဒီ account ကိုကျွန်တော် delete လုပ်လို့ရပါတယ်ကျွန်တော်ရဲ့ data ကိုမကြောက်အောင်တို့ delete လုပ်လို့ရပါတယ်ရမ်းကိုပေါ့နော်အဆင်ပြေတဲ့ရတခုဖြစ်ပါတယ်ကျွန်တော်လည်းအခုဒါနဲ့ပဲချနေရမှာဟိုလေးချိုက်ပဲကြံတော့တယ်အာကျွန်တော်အဲ software တွေဝေးဝေးတာတုံးတော့တကယ် premium ပဲချတာပဲချရတယ်အဲ့တော့ကျွန်တော်တို့ software ဘာလဲ play store ထဲကိုတွားကြည့်အောင် play store ထဲမှာတွားမယ်အမကိုယ့်ရဲ့ menu ထဲကိုတွားမယ်ကိုယ့်ရဲ့ account ပေါ့နော်မှတွားမယ်အမ payment method ရှိတယ်အဲ့ထဲမှာအာကိုယ့်ရဲ့ကို software တွေဘာတွေဝေးတဲ့ခါမှာကိုကြီးကိုရဲ့ဗီဇာကတ်တို့ဘန်ကောက်အကောင့်တို့ကနေချိန်ပြီးမှဝင်ပေးတာပေါ့နော်အမကျွန်တော်ကျတော့အရင်တော့ချိန်တယ်ဗီဇာကတ်အခုတော့မချိန်တော့ဘူးဟောဒီအခုကိုကဲ opinion reward ထည့်ရတဲ့ပတ်စံတွေပဲတုံးနေပေါ့နော်ကျွန်တော်အမတွေ့ပဲကျွန်တော်ရဲ့ default payment ကအခုကျွန်တော်ချိန်လိုက်ပြီးကိုကဲ play balance ပေါ့နော်ခုနကိုကဲ opinion reward ထည့်ရတဲ့ပတ်စံပေါ့နော်အဲ့အောက်မှာ you mobile နဲ့ကျတော့တချို့တိတ်အဆင်မပြေဘူးအဲ့ကျွန်တော်ကနေချစ်ချင်လဲရတယ်အမအခရတီကတ်ပေါ့နော်အော်ဒီဥစားကတော်လေးကိုတုံးရတာအဆင်ပြေပါတယ်ကျွန်တော်တို့ဟိုပတ်စံမကုန်းပေါ့နော် software တွေအလန်းလေးတွေတုံးလို့ရတာပေါ့နော်ဒီ Google opinion တွေတရားပြောကကျွန်တော် subscription ပေါ့နော်ကျွန်တော်ဝေထားတဲ့ဟာတွေကျွန်တော်ပြပါမယ်ကျွန်တော်အဲ့ထက်မှကျွန်တော်ဝေတုံးတာပဲညီကဝေတုံးတာအခုဒီ Google ရဲ့ opinion reward တွေရတယ်ပတ်စံပေါ့နော်မှအဲ့ဒီထဲမှာကျွန်တော်အဲ့အနဲ့ချိတ်တာအဲ့တော့ကျွန်တော်တို့ဒီဥစားကဘာမှလည်းအလုပ်မရှိဘူးပေါ့နော်နေ့တိုင်းလည်းတနေ့ကိုထိုင်လို့ဆရာမလို့အာတုံးရက်တစ်ခါဒါမှနေ့တိုင်းတော့စစ်ပေးပေါ့အချိန်လွန်သွားရင်သူကဖြေလို့မရတော့ဘူးဟောတုံးရက်တစ်ခါနေ့ရက်တစ်ခါပို့ပါတယ်ကျွန်တော်အဲ့ဒါဖြေတိုင်းပတ်စံရတာပေါ့နော်တစ်ခါဖြင်းတစ်ခါကျရင်အရန် match ဖြစ်သွားရင်အရန်သူကြိုက်သွားရင်နှစ်ချက်အဲ့လိုပေးရတစ်ခါကျရင်တော့ပြား40 50အဲ့လောက်ပဲရတာအဲ့လိုမျိုးတွေအဲ့တော့ဒီဥစားကိုတကယ်ချင်းကိုပြပချင်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်